เมียเราเนี่ยหิวอยากคุยกันเนี่ยเราจะเอาแกเดียวมาดูเสร็จสิล่ะนะคุณมาเลยลูกเอ็งลีสุดเดือดตาเส้นนั้นเนี่ยตอนนั้นเนี่ยมองยากตะลับีตัวบีกระลาสุดเดือดมาเว้นไหมสูมองยิ่งใช่มาแมนดีเลยอ่ะเบี้ยแม่จีนเนาะมองยิ่งอภิเษกผิวนุ่งถึงตัวลูกยูนี่เลยตัวมาปอ ถ้าเพียงมองอินโดไต้หวันบาเบลูเนเชลล์ก็ยังเนี่ยอะไรนี่เส้นเส้นนี่ลุลุลีเปียวมาเองส่วนมองอินโดลุมยูเรียยูลุนลุลุพีเอ็มมาเลยยูลุนอ่ะอ่าเลยแล้วเนี่ยพี่มีเจ้าดีไต้ไข่บงไต้ไข่นี่ดีเส้นเส้นยี่ดีอาซาซาอย่าอย่าตุรุมันมีจ่อตุรุโอชูดาวกูรู้ไต้ไม่แค่นี้แล้วบ่อะไรจังกูว่าอังกฤษสุดแต่เทวินตุรุเอ็นนี่เป็นอะไรเต็งยู แต่เมื่อตัวเด็กข้าจะกูแต่ไม่กูสุดแต่กูเปลี่ยนเต็มไปตู้จงบัวลุ่มยังตู้รู้เปลี่ยนได้กูว่าไอ้หนูพิชิตลูก
အဲ့ဒီအင်္ဂလိပ်တက်တဲ့ဝင်မယ်လို့ဖြူနုကိုပြောတာ။ဘာလို့အဲ့တိုင်းမျိုးတည်သွားမှာလဲ။အန်တာဘောဖြူနုက။အဲ့ဆိုဖြူနုလို့လက်ထပ်ဖို့ပြီးစားရအောင်။အဲ့တော့ပဲမောင်ကြီးဖြူနုနဲ့တိုင်မယ်ကျွန်တော်ဖြူနုကိုခေါ်တာပေါ့။တကယ်လို့မောင်ကြီးကစစ်မှုထမ်းပစ်တယ်ဆိုရင်မောင်ကြီးနဲ့ဖြူနုလက်ထပ်မဲ့ကိစ္စကိုမောင်ကြီးပြန်လာတဲ့ဒီဆောင်းလမ်းကိုဖြူနုကိုမောင်တောင်းမှန်းတယ်။မောင်ကြီးကဘယ်လိုလုပ်ကြမှာမှမသိရ။မတော်တဆဘာလဲဘာချောလဲစပွဲမမောင်ကြီးရှင်နုရဲ့တိုင်းပြည်အတွက်ပဲစပွဲမမောင်ကြီးကြသွားလဲဖြူနုကမောင်ကြီးအတွက်ဂုံယူစမ်းမှာဖြူနုဟဲ့ယူမလေးယူမလေးအဘာဖြစ်လို့ငိုနေတာလဲဖြူနုဟောကြီးကကုကျချင်းသွားမှာမဟုတ်တာသွားဖို့လာဖို့ပြင်ဆင်มาเนี่ยအနည်းဆုံး6လတစ်နှစ်လောက်ကြာမှာပြင်ရအခုကြင်သွားမှာမဟုတ်လားဟင်ဟိုတော့တော်လဲတောင်းနေမှာပဲအလွမ်းတဲဘူးမစင်းစားတဲ့ကတ်ထင်းมาတဲ့အလွမ်းတဲဘူးချမ်းတော့ခင်ဗျာဘာပြောလဲလေးကိုဟမ်းလို့ဟာကြုံမှာဘာပြည့်ရှိလို့လဲကွာ YMB ရဲ့အတင်းဝင်လို့ဟာ YMB ရဲ့အတင်းဆိုတာလဲခင်ဗျားတို့အင်္ဂလိပ်အစိုးရခွင့်ပြုထားတယ်ဘာသာရေးအတင်းမယ်အေးဟုတ်တယ်ဒါပေမဲ့မင်းက YNB ရဲ့အသင်းဝင်ပြီးနောက်ွယ်မှာအင်္ဂလိပ်ဆိုတာမကောင်းတော့ရှောက်ပြောနေလို့ကြားတယ်ကွာဟဲ့နှုတ်လို့ဖမ်းဟာနေစမ်းပါဦးသူ့မှာဗာပြည့်ရှိလို့ဖမ်းပါမင်းကလူတွေ့တာပဲလူလက်ကြာဖြစ်မှာအဲ့လူဟဲ့လူအဲ့မဆိုင်တာရေရှောက်မလို့ခင်ဗျားတို့ဖမ်းရင်ကြောက်ကိုဖမ်းရင်ဖမ်းသူ့ကိုဖမ်းရမလို့သူ့မှာဗာပြည့်မှမရှိဘူးကြာအားလေကတဲ့ချက်မှပြောလေပြောနေနှုတ်တော့လက်ခတ်ဟုတ်ကဲ့ခေါ်တော့လို့ပြူကွာအင်္ဂလိပ်ဆိုရနဲ့တကယ်တည်းဖြစ်နေတို့အမှုကပတ်နေဦးအော်ညိုးဟိုဒွိင်ပြီးကလူမလီတဲ့တာမောင်လို့နေပြီဟာနော်ဟောသမီးကြီးဟာဒီတွင်းရဲ့မလေးကြီးကရေးပြအမျိုးသမီးသူကြီးကလည်းဒီစိန်နာတို့မြင်းဆောင်တွေကိုရောက်ပို့လိုက်နော်ဟုတ်ကဲ့အေးတော်တော်ဟုတ်ပါဟဲ့ဟုတ်แท้มาสิคว่ําดูล่ะพี่ชาดิลูนาเจ้าก็มีတော့บ่รู้มั้ยเลยเปียตูบ่ပြောได้มาบ่รู้ไงๆပြောได้ทั้งสู้เราโคอย่างพวกเวอุตาดิอารมณ์พี่มาเลยยึดจิตอ่ะเด้เราเย็นด้วยเนี่ยมีดิทุ่มไปบ่เปียโอเค
စေးတယ်ပြီးပတိစီကိုကျွန်တော်ကူကြည့်ပါမယ်အငယ်လေးကဒီခုံးနေတယ်ဒီအမိနဲ့ပေါ့ရှင်ကိုကြီးတော့ညခင်ဗျအေးတယ်တော့ပြီးပါပေးထားတဲ့အကြောင်းကျွန်တော်ကူညီပေးတယ်။ကျွန်တော်စီးသုံးခွက်ကကျွန်တော်ပေးကချင်။ပြရတာတက်လိုက်။ဆရာလေးညချင်းကျွန်တော်ဘာလို့ပေးရအောင်။ဘာမှလုပ်ပေးစရာမလိုဘူး။တတိယလားစီးတက်လိုက်။မပြီးစားလိုက်ပြီ။ကျွန်တော်ပြန်မပြေဘူး။ဟုတ်။မနေ့ကကျမှကျွန်တော်တစ်ခေါက်လာကြည့်ဦး။ဟုတ်ကဲ့။မင်းတွေ့ကြုံကြားသိခဲ့တဲ့ပြည်ဆက်ဆက်ပြီးတော့မင်းအယူဆလေးပြောကြည့်လားကျွန်တော်စဉ်းစားကြည့်တာကတော့သူ့မှာဖေးဝေးတော့မဲ့အသုံးဆောင်စားလေးပါလာတာမဟုတ်ဘူးဆိုတော့ဝေးဝေးကတော့ဖြစ်နေမှုရကွာကျွန်တော်လည်းပတ်ဝန်းကျင်မှာဖြစ်တယ်နောက်ပြီးတော့ဒဏ်ရာလေးရရတဲ့ခြေစံထိဘူးကလည်းဆရာလေးကိုသစ္စာပြောစကားရဘယ်ဘက်ခြေစံထိဘူးဆိုတော့အင်းလေးစစ်သားတွေဒါမှမဟုတ်ပလိတိကန်ကဖြစ်နေတယ်ကတုံနဲ့ပါလာတဲ့ခြေလုံးမျိုးကလည်းရမ်းနိုင်မှာပြသေးဘူးဆိုတော့ပြက်ခါတော့သိမကြသေးဘူးကွာ။အဖြစ်နိုင်ဆုံးကတော့အင်္ဂလိပ်စကားလိုလိုပရိလိုဟာဗလိုလိုနဲ့ပြဿနာဖြစ်လာမှာကြောင့်ရှိတယ်ကွာ။ဘုံပြောလို့ဆိုရင်တော့လည်းမဖြစ်နိုင်တော့ဘူး။ဒီလိုပဲကို။ဒီတိုင်းဆိုလို့ရှိရင်ပရိဘက်ကမြို့ကျွတ်ဆောက်လိုက်လာတာကြောင့်ရှိတယ်။အဲ့တော့လူလူမဲ့မဲ့ပရိဘက်ကမင်းရဲ့ဖြစ်ဖို့အဆင်ပြေမှာကြောင့်ဒါမနေ့ကဆရာလေးလာတော့တယ်တင်ပြရပြီပေါ့ဟုတ်တယ်ဦးမေဒီမှာတော့တော်တော်ကိုပုံနေတော့အော်အနေစင်းရောက်ဖြစ်မှာပေါ့ဟာဟဲ့ညီပဲရောပင်းသွားတယ်အဲ့ညီအိမ်ကျဆောင်းလိုက်ဦးနော်ဟိုဦးလေးတော့ဒီညလူနာဆောင်းနေဒီမှာပဲအိတ်လိုက်တော့ကဲထားထားကဲတော့ကျွန်တော်ဒီကတည်းကရာသူကိုမိုက်ကေပို့ထောင်ဟုတ်ကဲ့ကျွန်တော်ဒီကတည်းကရာသူကိုစိုးတင်ပါမင်းကတို့လုပ်ငန်းရဲ့ဘဲကိုကျွန်တော်စောင့်နေတယ်ဟောခင်းလို့လည်းပို့ဟုတ်ကဲ့နိုင်ပါတယ်ဟောဒီကတည်းမှာသူရဖြစ်နေပါတယ်ရှိတာရှားစင်းမှုတော့နည်းပါတယ်ဗျဒါပေမဲ့မနေ့ကတပုန်တယောက်တော့ဖမ်းလာကျုပ်တို့ပလိတ်ဖွဲ့နှစ်ယောက်နဲ့အမျိုးသမီးနှစ်ယောက်တေသွားတယ်ဗျဒါတော့ပါဗျအိုးမှန်တယ်ဒါနဲ့ဘယ်နေရတော့ကျုပ်တို့တဲမှုပိုင်းရောမဟုတ်ပါဘူးကိုမြင့်မောင်ရွာပါတော်သေးတာပါဗျအစီမကြိမ်နဲ့မဆက်ပြီးတော့သူကတော့ဒီရောကာရာတာကောင်ချက်တီးတဲ့ပလိတ်တည်ပြီးဆိုပါတော့ဗျာချက်တီးဒါကနောက်ရောက်လာတဲ့ဒါစီးဟုတ်တဲ့မိုက်ကယ်ဖိုးတော်ဦးတဲ့လက်တူစီးစမ်းဆရာဒီနေ့ဇောင်းမမန်တီတို့ကျွန်တော်တို့ကြောင့်ပွဲစားရေးဥထုံအောင်နဲ့ကာတာမောင်စင်တို့ကဆရာအာမတ်တနေကိုထမင်းစားဖြစ်ကြည့်ရလို့မှာလေဆရာကျောက်ကအချိန်မျိုးအားတယ်ချက်ကြီးစီတင်လိုက်ပေါ့ဟုတ်ပါဘူးဆရာခင်မိုက်ကယ်ပလိတ်ဖိုးတယ်မဆက်ပြီးတော့โอเคဆက်ကြပါဆရာကျွန်တော်အသက်ကိုကယ်ထားတဲ့ဘာလို့မိသားစုရဲ့ကျေးဇူးကိုလည်းကျွန်တော်ပြောတော့မှမမေ့ပါဘူး။အေးကိုကိုကြုံလို့ထားတယ်။တိုင်းတစ်ပါးသားကိုတော့မအေဥကန်တင်းပြီးမတရားယူတာကျွေးနေကြတာပဲကွာ။ကိုတိုင်းသားလည်းဖြစ်ပြန်။တော်လန်ရေးမှလည်းကိုနိုင်တော့ပါဝင်ဆောင်ခဲ့တယ်လို့ဖြစ်ပြန်ဆိုတော့ဥရုံနေရပူပြီးတော့ကုညက်မှပေါ့ကွာ။အေးဥနာမဲမှတ်ကြ။ဦးမျိုးထွန်းနဲ့အတူလေးကတော့
ဦးရဲ့တူဒီတော့မိတဆိုးသမီးလေးငယ်ငယ်ရဲ့အဲ့သူကဦးညီတဝန်းကွယ်ကိုညူထုံးတယ်မှတ်လားအခုလို့သိရတာဝမ်းသာပါတယ်ခင်ဗျာဟုတ်အားလုံးဒီရောက်နေကြတာဟုတ်အဆဲလေးကြောက်ကြောက်ယူတော့ငါမင်းရင်တော့ရောက်သေးတယ်ကွာဟုတ်လားမင်းမတွေ့နိုင်ငါဒီလိုက်လာဟုတ်ကဲ့လူနာချင်းရောဘယ်လိုရှိလဲညာတော့နည်းနည်းဖျားတယ်ဆရာဟိုခုမနေ့တော့ဖျားကြသွားပြီဟိုသူဗိုက်စားရဲဆိုလို့ကျွန်တော်ဆက်လို့နည်းနည်းတိုက်တာအေးကောင်းတယ်ကောင်းတယ်ကောင်းအောင်ကျော်ဆရာဒါမနေ့ကမင်းနိုင်အောင်ခွင့်စစ်ကူတာပေးတယ်တို့ရောဆရာလေးကိုတစ်စားတဲ့ဟာဟုတ်ကဲ့ပါဆရာတွေ့ရတော့ဝမ်းသာပါတယ်ဘယ်လိုနေသေးရမသိဘူးဆရာတန်ရတော့ခွဲတော့နည်းနည်းနာရဆရာကျန်တော့အကုန်လုံးကောင်းပါတယ်အဲ့နဲ့မင်းငါပေးရစီရောမတိုက်လားဟိုတိုက်ထားပါလေဆရာလေးလူနာချင်းနေတော့ကောင်းတာပဲငါတို့တို့ခုပြောရအောင်မယ်ငါကဆရာဝန်အစ်စ်တော်မဟုတ်ဘူးကွာတာဝူဒီဆေးရုံမှာကွန်မန်ဒါလုပ်ဘူးတော့ဆေးကူတန်နဲ့ပတ်သက်ပြီးနည်းနည်းပါးပါးကျွမ်းကျင်တာပေါ့ကွာအေးအခုလို့ဆရာဝန်တွေရှားပါတဲ့အချိန်မှာတော့ငါဆရာဝန်တစ်ပိုင်းဖြစ်နေတာပေါ့ဒါမဲ့ဦးလေးသူ့ကိုအကျိုးကြောင့်မေးပြီးပြီလားမေးပြီဆရာလေးမောင်ကျော်ဇေယျကရှမ်းပြည်ရွာဘက်ကလား YMB အတင်းလားအမနေ့ကဂုံမင်းမြောင်ရွာမှာချစ်သူနဲ့စကားပြောနေလို့ပလိတရဝိုင်းဖန်လို့ခုခံရင်းနဲ့မိကလေးနဲ့တီးသွားတယ်သူ့မှလည်းတန်ရာရပလိနှစ်ယောက်လည်းသေးကြံရဲ့ဩဒီတိုင်းသူရန်ကဘယ်အေးမလဲအစ်စစ်မင်းမြောင်ကိုခံအောင်မှာပေါ့ဒါနဲ့ငါတို့ကရှမ်းသူရွာကိုမပြန်တော့ဘူးလားမပြန်တော့ပါဘူးဆရာလေးကရှမ်းသူရွာကျွန်တော်ဇာတိမည်ဖြစ်ပေမဲ့ကျွန်တော်ကဒီမှာနေခဲ့တယ်ဆရာကျွန်တော်တကောင်ကျွဲဆိုတော့တငယ်ချင်းအပေါင်းအသင်းတွေစီမှာပဲလှည့်နေနေတာကို့စိတ်ပူမဲ့လို့မရှိဘူးဆိုတော့ဦးမျိုးထွန်းသူ့ဒဏ်ရာမပြောခင်ဒီမှာပဲထားရင်မကောင်းဘူးလားကောင်းပါတယ်ဆရာလေးตาအေးတို့ကလည်းဒီအုံရောင်းမှုချုပ်ကိုအတ်ထားပါတယ်နေဦးဗျဒီမှာနေတာအကြောင်းပြချက်တစ်ခုရှိမှဖြစ်မှာနော်ဟိုပလိတ်တရင်ပေးကာလာသားကောင်ချက်ကြီးရန်ရှိသေးတယ်မို့လားအဲ့ဒီကိစ္စလွဲပါတယ်ဆရာလေးရေကျွန်တော်တို့အတူအစိုးရောဂါဖြစ်လို့ဒီမှာလာပြီးဆရာလေးနဲ့စိတ်ကုန်နေတယ်လို့တရင်လှုပ်လိုက်ရောဗောဗျာအေးကောင်းတယ်ကောင်းတယ်ဟိုဒဏ်ရာကြောင်းပြောလို့မဖြစ်ဘူးနော်ကဲဒီထဲကြည့်အောင်ကျုပ်တို့အဖွဲ့ရဲ့ကျမ်းမာရေးတာဝန်ခံဆရာဝန်ကြီးဒေါက်တာမောင်စိအတွက်ဟောလာကကျုပ်တို့ရဲ့လူကျော်ရေးတာဝန်ခံညာဆိုရုပ်ကြီးအကေပူဟောဖွဲ့ဒါကတော့ကျုပ်တို့ရဲ့စီးပွားရေးတာဝန်ခံဝင်စားရဖို့အတွက်ချက်ဘာလဲစေ။ဘွယ်ကကြီးကတဲသူကြောင့်ချမ်းပြရတယ်။စတော့မှတော့တောင်းပါ။စီပေါ်ကြီးအချက်ချာကြတယ်တဲသူကမှပဲကြောင်းပါပဲ။ကျုပ်လည်းကြောင်းကြ။တဲသူမှပဲအချက်ချာပြနေတယ်ခင်ဗျာ။ဟာဟာဟာ။ကိုထိုးအပြားလည်းအိမ်တော်ကြီးဖို့လိုသေးလို့လားဗျာ။အများမှာရှယ်လီတို့သေးသေးလို့ရှိနေတာလည်းဥစား။အဲ့ဒါအပြောပါဗျာ။ကျုပ်ပဲgeneration ကတော့တူအောင်မယ်လေ။ကျုပ်ကလည်း generation မလိုဘူးညာ။ပြောပြောပါပါကြီးတောက်လိုက်စားလိုက်နေသေးတဲ့လူမျိုးကြီးလှုပ်သွားမယ်။ That's right. သိမှန်းနဲ့ကျုပ်လည်းမိမမီတော့ညာ။လူမျိုးကြီးလှုပ်တော့မယ်။ကျုပ်ကလည်း Never Marys, Never Jolly ပဲညာ။ဆရာဝန်ကြီးကတော့ပြောသွားရှိတာပေါ့။ကိုဝင်ဖြက်ချလို့ရတာတို့ဥပဒေနဲ့လူစိုးတွေကိုစေဝါကုတာလို့ရတာတို့နဲ့เอบาจอลีลุกลุยาโหควยซ้ายอ่ะจุ๊ดๆน่ะบ่มีช้ํามาแล้วเนี่ยยาดิใกล้นี่ออมยินตีนั่นเนี่ยอารมณ์ชุบอยู่มั้ยยาดิอยู่บ่กางโหใกล้แย่ยาเป็ดดูจีนี่น่ะกูจีมั้ยแล้วก็ควยซ้ายละก็บ่รู้มาปิ๊บลุดออกยาเค้าเนี่ยรู้นี่บ่รู้เว้ยเปียวๆยาจุ๊ดก็တော့นอกนี่ซีวายิลุกนี่แม้มาอยู่ด้อมเลยเนี่ยကျက်ကြီးမစ်တော်လေကွာမင်းကဆုချအောင်မယ်ကွာအော်ပြောလုံးနေတာလေရာဇုံယူမေးဖို့ကိစ္စတော့မေ့နေတယ်နေ့ကကိုမင်းမြောင်ရောင်မှာပြေသွားတဲ့ပလိမြောက်ကိစ္စဘာလို့ကြားသေးလဲဗျမိမှာပါဗျာမိမှာပါစိတ်သာချတော့အဲ့ဒီကတဲသူရောက်ဘက်ကိုထွက်သွားလို့တင်းရတာလေ။ဘယ်နဲ့ပြန်ကြရင်ချက်ကြီးကိုခေါ်ပြီးတော့
ไปเรียนเลยล่ะอกูไปด้วยเนี่ยแหละเงี้ยเดียวลงยောက်เนี่ยเราไม่ติดอยู่เว้ยว่าไงกูก็มาล้วนเสียซุยเสียตันตะเสียอยู่สิเหรอมีไงเนี่ยล่ะอ๋อนั่นแหละอูลูก็ใกล้เนี่ยตัวอยู่อยู่ยาตัวไปอะบาเสียลีล่ะมั้ยสมไอ้มาสอนเนี่ยอ๋ออะบาอกูเว้ยโผล่แหละปะซูเนี่ยไอ้อ๋ออะน่ะเสียอยู่เนี่ยอะอูลีอวยซ่าอีล่ะบ่ามาบ่อูญูยเนี่ยปะซูแหละเลยอ๋อ ဟုတ်ကဲ့ကျွန်တော်ကဒီဝါဒီဝါသားတွေကျမ်းမာရေးစောင့်ရှောက်ပေးနေတယ်ဗျာ။ကျန်ဝင်ဖို့ဆိတ်ကူတယ်ဆိုရင်ဒီကြီးကမောင်မေးနားမလဲဘူး။ဒီဝါဒီခင်ဗျာ။အမေကျွန်တော်တို့ယူရပဲကိုတရားဆောင်မှာမဟုတ်ဘူး။မောင်မေးတို့စိတ်ကြီးတာပြည်ပြည်လား။အားကိုစိတ်မှာကြောက်သွားတယ်။ကြောက်တာကဘာကြီးလဲ။ကျွန်တော်ကဘာလုပ်လဲ။ဟုတ်ကဲ့ကျွန်တော်ဆိုတာကစိတ်ဆက်တာစိတ်ပြုတ်မြောက်။
对了，受药膏是不是低了？淡你了呗。家里这个咯，你那底下不是一个把你压倒过的？刚要让我丢，丢了受药膏恐怕是结果最悲的啊！我那个就是，我就是也就是告诉了我，那没力量没办法没啊！给给给，谁这样？你们国家，今天嘛，从这个地方里边来对的你。切呀，切喏，必须那个的呀。给，俺这个明天切呀。你都为了什么呀？呀，谁骗你嘛喽？他们家就是端着来没，十七十的，相对不一手。好吧，鱼呀，好吧，鱼。奶奶在今天来把了，也是我们爷，给爷叔叔也到家了。OK。哎，谁沟通？把你身上那个来呀？让他的接东林的有的，谁在公路啦？没好吧，我呀。他找我就弄没有没。啊，手脚个是啦，骨折三年了啦。比如，这个都骨折的，再说一遍，骨断了，开的啦呗。你还没要那边啊 ？Tuberculosis， TB 要个说了，过干俺那的路走，路不走稳当的。要个皮带路呢，零零散散的人来，不舍得的。哪条路来边过啥意思？谁问伢嘞？就那叫那生产基地，就那不来伢那生产伢老输赢，没那个对个嘞，我们有专业的米哦，不会啥伢，你是家里面的主嘞。Hello， 哦，阿弟搞嘛嘞？伊嘛都也没有要个 ，TB 要个呢，谁来供你哩？阿拉不会啥伢没啦。Oh, I know. How long was I? Can I be honest, man? I think I'm a little bit. Go long, go there. Body fresh, I'll leave. Took jail. Where's I doing? I'm here, I'm here. So, on the minute, hold up, Chetty. The girl, I got my lima. Yoga, she was dinner. The girl, Yoga, she me. Where's I do, Kyle?
Jauh kali letak buat di mesin lara bau dia. Apa yang dah boleh dia orang? Apa yang berjanjian, tiada janjian. Dia akan buat ni ni saya khusus tak deh dia. Isi benda sama boleh saya. Okey, tahu tak berapa mana? Jauh kali dia mengeli ni, kau ini nak kau nombor? Tapi mengeli baru cai dia dia. Cai jenis jom dia jamie mana? Jauh kali dia boleh dia apa? กูใจเด็กก็มาเลยด้วยล่ะเลยส่วนเนาะเค้าไม่รู้เปล่าไปอ่ะแม่เนาะเปล่าล่ะเปล่าล่ะเปล่าอย่างงูอ่ะมีบัตรดิตะโพตุถ่าได้ยีซิงอ่ะอีอ่ะเลยสิดีดิอันนี้สเปเชียลยีซิงอ่ะอยู่เบ้เบ้ถ่าเลยจุเปล่าล่ะเปล่าตะโพเปล่าตะโพเสี่ยวชื่อละเนาะกูเนี่ยชับเป้เลยใบเด็ดชับเป้เลยโอ้ยังไง ตุยอะไรที่ยาเลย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 ที่
ဖြစ်စားတော့ဟာဆိုရင်ချစ်သူကလည်းဆုံးတန်ရာလည်းရဆိုတော့အရန်ကိုစိတ်ဆင်းရဲခဲ့ရဒါဖြင့်အခုတော့ရဟောငငယ်ရလဲပြီးတော့သူကြာရင်မေးဆိုတဲ့စကားလည်းရှိသားပဲပြီးတော့အကိုကိုကယ်ခဲ့တဲ့မေကလာနတ်သမီးလေးကအရန်ကိုစေတနာကောင်းနေတာဘယ်ကမေကလာနတ်သမီးလဲကိုရဲ့သူကပင်လယ်ထဲမှာဆိုရင်သူ့နာမည်ကမေကလာနတ်သမီးပေါ့အဲကုန်းပေါ်မှာဆိုရင်တော့သူ့နာမည်ကငငယ်နတ်သမီးတဲ့ဟာအဲ့ခေါ်အော်ငငယ်အကိုကရောကရောကကရောဟိုအနာအနာရှိတာကိုလေငယ်မေ့သွားလို့နော်ကရောကရောညောအိုက်ဆေးကိုထုံးဟိုရှိကခနာကြိုက်နေတဲ့ကောင်မလေးမဟုတ်လားဗျဟုတ်တယ်ဗျို့ဟုတ်တယ်နေဦးဗျตุ๊บี้อ่ะปาละเงินเนี่ยทีวีย่อหาได้หมดล่ะถูกป่ะเปียโหตะเนี่ยก็บอกแล้วตูรู้ว่ามองตะมาวินเว้ยซูเปียตูรู้จี้อ่ะล่ะมองตะมาวินเว้ยปုံมันแล้วไม่พอว่ะล่ะเปียเอ้าล่ะจ้องบอกดาบ่เปียตะเกลุเนี่ยกาวมาเล่มาทีวีกู้ไม่ได้ปูสู้ยังจุ๊ดต่อเตยพี่เปียฮะดีหลอกตองมั้ยล่ะเปียดีแต่ปูเตยดาบ่จุ๊กก็เลยไอ้กาวมาเล่สู้ยังอติยะยะอชินยะอ่ะเปียอะแล้วนะขะเหมียอ่ะเยซินกาอีหรอเปียอ่าอะแล้วจุ๊กเนี่ยไม่เหตีบ่เปียดาลีจาโลเลยจุ๊ยเม้ามะไม่ตันบ่ไอ้มาอู้เลยว่าซ้ําซ้ํามาสรอกโลโลเมปูแท้ไปไล่นี่ไงกวยซ้ายอยู่ป่าเลยฮะฮะกวยซ้ายอยู่ว่ะล่ะเสี่ยววิงเนี่ยป่าล่ะเบี้ยเล่ลาจ้ะล่ะထိုင်ရအောင်ရှင့်ချက်တုံကင်းသွားကြည့်ရင်လည်းလက်ဝင်ခဲ့တာပါငငယ်တို့ကဘာလို့စိုက်ကိုယ်သာအဲ့လိုစိုက်တယ်ဆိုရင်တချို့ချို့ဝယ်ရနော်ငငယ်ကတော့နည်းနည်းပါးပါးစိုက်တာဩဘာဖြစ်လို့နည်းနည်းပါးပါးစိုက်ရတာလဲများများဆော့ဆော့စိုက်ပေါ့ဒီနည်းလို့ဒီကပွဲသားကြီးထုတ်ပေးမှာပေါ့ဟုတ်တယ်မလားပွဲသားကြီးဟုတ်တာပေါ့ငငယ်သာယူမယ်ဆိုရင်ငွေကြီးကြီးကခြေသလုံးမျိုးပဲလူသလုံးကိုပြောတာကျမကတော့ကိုနိုင်တော်လေးပဲလုပ်တာပါ။ဘယ်တော့ TV ယောဂချင်းနေဘူးလဲ။အခုနေတော့သက်သာနေ။မင်းကို TV ယောဂဖြစ်တယ်လို့ဘယ်သူကသတ်မှတ်လိုက်တာလဲ။ဟိုရန်ကုန်ဆရာ။ဟုတ်ပါ။အားဆရာဝန်မဟုတ်ဘာမဟုတ်လဲ။အဲ့ဒီလူဆိုတာမယုံအောင်ဘူး။မင်းတို့နှစ်ယောက်ဆေးရုံလာခဲ့ကြ။အားစစ်ဘူး။ဟော။မင်းနဲ့ပြန်ငါတာရောဘက်သွားပြီးဆေးစစ်ဆရာရှိတယ်။အဲ့ဒီတော့မင်းတို့နှစ်ယောက်လာမယ့်တနင်္လာကျလို့ရှိရင်ငါဆက်လာစစ်စစ်ပြီ။ဘယ်ဆိုင်။အဲ့ဒီမှာဘယ်ဆိုင်ရောဆေးရုံမှာရှိနေ။ဒါမှပေါ့ဗျာ။ဒါမှပေါ့။ကျုပ်လေ။မက်ဒီကယ်ချက်ကပ်လေးပါလေလုပ်ပါဦးမယ်ဒီ။အဲ့ဆိုလို့ရှိရင်အဖနဲ့ဦးလိုလိုကတခါဆက်ရမှာပေါ့နော်။သူတို့ကိုဆက်ရမလို့သေးဘူး။ငငယ်လို့နှစ်ယောက်ကိုညီဆက်မယ်။အနောက်တစ်ခေါက်ကျမှသူတို့ကိုဆက်ပါပေါ့။အဲ့ဒီလိုမဟုတ်လားဆရာ။ဟုတ်တာပေါ့ဗျာ။မှန်တာပေါ့။
တနင်္လာနေ့ကြမှာစေယုံမှာပြကြမှာပြန်ဝင်ပြအောင်ဒီကောင်လေးကျွန်တော်တို့အိမ်ကိုစကြက်ကြလာတယ်ကျွန်တော်မျက်ကောင်ပြုတ်ဒီကတည်းကလည်းချစ်ကြီးပဲကိုကြီးဟုတ်တယ်ဟုတ်တယ်ကိုတို့တော့ကိုချက်ကြီးနဲ့လာတော့ကဒီလောက်မဆိုးဘူးတောင်ဝင်ရလာတာပဲဖြစ်မှာအခုနေ့တည်းကလာတဲ့ပုံကထရေရလဲမူပြီးတော့ငငယ်ကိုကြည့်ပုံရှိပုံကကျွန်တော်တိတ်မကြိုက်ဘူးလေဟာအေးအဲ့ဒါကြောင့်ငါပြောတာဗောကွာအဲ့ဒီပွဲစားထုံးအောင်ဆိုတာလေနှာဘူးเนาะမိမတွေတရားတယောက်ရှောက်ထားနေတာအခုဘယ်လိုလုပ်ကြမလဲငါသိတယ်တူတာမဟုတ်ဘူးကြံကိုကြံနေတကောင်ကြောင့်မသိရဲ့အေးဒီကောင်ရံကလွတ်ချင်တော့တမီးကိုအမြန်ဆုံးနေရာခြားထားပြီးမှဖြစ်မှာကွာအာအဲ့ဒါကောင်းတယ်ဗျာကောင်းတယ်မိငယ်မင်းမရည်စားတွေပဲရှိနေပြောငါတို့လူကြီးဆောင်နဲ့ပြောပြီးတော့လက်ထပ်ပြီးမယ်ဟာဥမှုရတော့မိငယ်မရည်စားမှမရှိရဟုတ်ဟာမရှိနေရှာနော်အပြိုဖြစ်နေလို့ကထုံးအောင်ဆိုလောက်ကကြိုက်ပြီးလို့ရှိရင်လေငွေနေရောအခွင့်အရေးတွေတော့ပောက်ပြီးအပိုင်ကြမ်းမှာမတော်လည်းနှုတ်တစ်ချင်လိုက်ပြီးကြည့်မနေနိုင်ဘူးအကိုသူတို့နှစ်ယောက်ကိုလက်ထပ်ပေးလိုက်မကောင်းဘူးလားအာမင်းရယ်ကွာသူတို့ယောက်ကဘာမှဖြစ်သေးတာမဟုတ်ခဲ့ဟိုအကိုကလည်းဗျာမဖြစ်သေးလို့ဖြစ်အောင်ပြောနေတာပေါ့ဗျာတမီးတကောင်နွားထောင်ဆိုတဲ့စကားပုံနဲ့ရှိသားပဲအဲကြော်စရာဆိုရင်လည်းဆွေမရှိမျိုးမရှိတကောင်ကျွဲ့ဖူးဖူးတွေဘယ်သူမှသွားပြီးတိုင်ပင်စရာမလိုသူ့ဆန္ဒကိုပဲမေးရမှာဟမ်အဲလေမင်းမကောင်းသူလိုပဲကြည့်လို့ပေါ့ကွာနော်အကျံပေးအောင်ပဲရှိသေးတယ်။မင်းကြီးလည်းရှံကောက်တောင်းအောင်လွှဲပါ။ရတယ်ရတယ်။ကဲကျော်စရာနဲ့ပြီ။မင်းတို့ငါပြောတော့ဘယ်လိုသဘောရ။အဖေလုတဲ့သူနဲ့ဦးလေးလုတဲ့သူစိတ်သဘောရတဲ့တစ်ချက်တည်းဖြစ်တယ်ဆိုတာရှားတယ်ဟာ။နေမောင်ကျော်စရာကိုလက်ချက်လိုက်။ဟေးလက်ချက်လိုက်နော်။ဟိုပွဲသားဝင်လိုက်အခုရှုပ်ကုန်။ခေကြီးကလည်းကောင်းလာမယ်။တို့တိုင်းပြည်တော်မှာအင်းလေးကသိမ့်သွားတာ။မင်းကိုဟိုပွဲသားအပိုင်မသိဘူးလို့မပြောနိုင်ဘူးနော်စဉ်းစားပါစဉ်းစားရင်ကြားပါလေဟာလက်ထပ်ဖို့တစ်ခါတဆုံးကြလိုက်နော်သူမနာကူမနာဖို့ဟာကဲအမြန်ဆုံးနဲ့အကျဉ်းယုံပြီးလက်ထပ်နိုင်ဖို့နော်အခုလည်းတော့ပြီးတိုင်မလားဆောင်လာလေကွာတို့တည်ရမယ်လားလူစီရမှာပွဲစားကြိုက်တယ်ငငယ်ဒီနေ့မင်္ဂလာဆောင်သွားပြီဟာငါကြိုက်နေတယ်ကောင်မလေးပျောက်ချက်ကြီးမပြည့်နိုင်ဘူးကွာအဲ့ဒီကောင်မလို့ဒီနေ့ပဲငါစေအောင်မထိထားတာဘလို့ပြည့်ရမှာလဲကျွန်တော်ဒီနေ့မင်္ဂလာဖွဲ့ကိုသွားခဲ့နေတယ်ဘသူနဲ့ဆောင်လာလဲလူစီရမှာ
တီးဖြစ်နေတဲ့တော်စီရလေလူလောကရဲ့တိတ်ဆန့်ကျင်တာပဲဒီလိုလေခဲ့ဘာဖြစ်ရမှာလဲငယ်ညာဒီလိုရွာလေးမှာဒီလိုမိမလာလေးနဲ့ဒီလိုဒီလိုအေးချမ်းချမ်းနေရလိမ့်မယ်လို့ကိုလုံးဝမျှော်လင့်တာအကူကဘယ်မျှော်လင့်တာလဲအကူကမျှော်လင့်တာလားလေနိုင်ငံရချားကတိုက်ပွဲတစ်ခုခုမှာဆွေမရှိမျိုးမရှိနဲ့ကြာဆုံးသွားလိမ့်မယ်လို့အကူကထင်ထားတာအခုတော့ဆွေမရှိမျိုးမရှိပေါ့တော့ယောက်ခမနဲ့မိမနဲ့ဒါနဲ့ဖြစ်သွားဘူးအခုကလည်းတားပါမှာတားတူတူချမ်းပါဟာဘာလေးလဲဆိုတာတိလို့ဘာလေးလဲဆိုတော့အဲယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အပိုးကြီးတေချာသွားအောင်ပူဇော်ကြည့်အောင်နော်အခုဘာမှမသိဘူးငယ်ဟာခွဲတိုင်းခိုင်းပြဘာလဲကျုပ်ကရက်တော့လာဖိတ်ရလားမဟုတ်ပါဘူးရသုံးမင်းကျုပ်ကရန်ကုန်ပြန်လို့အဲ့ဒါရာဆုံးလို့လာနှုတ်ဆက်လာဟာခင်ဗျာဘယ်တော့ပြန်လာမှာတော့အဲနည်းနည်းတော့ကြာတယ်အညာကတရက်တွေကိုရောင်းလို့ပြီးသွားရင်ကျုပ်ရှမ်းပြည်ဘက်ကိုတက်ပြီးအရက်ချက်ဆက်ရုံပြောင်းဆောင်တယ်အဲဒါလေးပြီးသွားလို့ပြန်လာရင်တော့ကျုပ်မိမယူလို့အဲကျုပ်ကအဲ့လိုသွားလို့ကြာမယ်ဆိုရင်တော့မှတစ်နှစ်ကျော်ကျော်တော့ကြာမယ်ဟင်းကောင်းတော့ခမရကိုပြောတော့မှာတော့အင်ရှင်ပြန်လိုက်ပြီလားအဆရာမလိုပါဘူးရာဇုံမင်းအဲ့ဒီအင်ကိုကျုပ်ပါဝယ်လိုက်ပြီအကျုပ်ဖြီးသွားတဲ့အခါကျရင်လဲကျုပ်တပည့်တွေအားအင်ကိုစောင့်ပေးမှာပေါ့ခမရဒီမျိုးမှာထေချမယ်ဆိုတဲ့ဘောပေါ့ရာဇုံမင်းရတယ်ကျုပ်မင်းမဘက်ကရန်ကုန်မှာပို့ရုံလုပ်ငန်းတွေရှိတယ်အကျုပ်ကတော့သွားလိုက်လာလိုက်ဒီလိုပဲနေရမှာပေါ့ဗျာကဲရာဇုံမင်းကျုပ်ဆရာမင်းကိုသွားနှုတ်ဆက်ရအောင်လေနော်ကျုပ်ပြန်ပြောကောင်းပြီဗျာကောင်းပြီအားလုံးအောင်မြင်ပါစေအောင်မြင်ရလေဘာကြီးတဲ့လမ်းလျှောက်တာအဲ့ဒါမျိုးလျှောက်တာဟုတ်ဘူးဖေးဘလို့လျှောက်ပါဘာကြီးအခုအသေးချာကြည့်တာဒီဘက်လက်ကလေဒါကိုထောက်အဲထောက်ပြီးတောင်ဒီဘာဒီဘာကဲလျှောက်ပြရမယ်ကြည့်အာလက်ကတော့ထောက်ထားတယ်ဟုတ်တာတောင်းတော့ဘာကြီးတဲ့ဘာကြီးတဲ့Oh!
Siali, jadi perlu leh. Dia tuan lo semua ni. Kui semua ni. Naya lagi, sekarang tuan ni rumah, muih muih, hei tuan. Siali, cuma kau mampu lah siali. Napa nak kumpul ni? Naya masih ada siri ada, siri ada, pelir tinggal. Napa nak kumpul ni? ฮะพ่อตาอีเบี้ยร้องเปลี่ยนยังเลยยังไม่เปลี่ยนอ่ะจ้ะเสียงวิญญาณอุเซนอุดามเลยเหรอเขาเดือดเลยจ้ะฮะอัดโต้ไปกระเจ้าไปกูตัวอ่ะเปล่าอืมยาสูบมีหนองเสียแล้วมึงดูฮะเสียแล้วบ่ขนาดเลยจ้ะเฮ้ยมาตลาดป้องเนี่ยมาสิลีหิ้งอยู่เนี่ยมาปีจอยตัวไปแล้วมาตลาดป้องอ๋อนิ้วแม่โอ้เปรี้ยจริงเนี่ยตีดีจริงเหรอมันน่าจะมาตัวไว้จ้ะเหรอเนาะไอ้เจ้าเสีย มีเยอะเลยลูกกระเทือกตัวจ้องจ้าเลยว่าสิลูกเลยวะสูบมือเดียวพ่อมาสูบเลยตายยังไงรู้ลูกชิ้นกระเทือกจุดยังจ้องจ้าเลยตัวลูกเลยเนาะมีเมนูไหมที่กองนี้จะมีอะไรเอ๊ะตัวลูกไม่ทุกท่านสูบเลยตัวลูกไปเสียตัวลูกไปเลยน้องมวยงาลูกไปบ่เลยไอ้เสี่ยวมันไปสิเต็มวันเลยอ่ะไปเลยส่งอ่ะเต็มมาสักสัญญ์จะว่าจะเสียเลยจะร้องเนี่ยกับตัวลูกไปว่าได้เลยอ่ะว่าได้ ไม่มาอย่างเราพูดเรื่องวันตาเลยจะรู้เนี่ยเขาเหรอเบชลาเบชลาเวียอยากรู้ด้วยท่านนี่น้ำบอกไอ้น้องจ้างเราจ้างเนี่ยอ๋อปีกันเนี่ยปากกันเนี่ยจะมีเรื่องมุ่งมิ่งอะไรกันเฮ้ยพวกอะไรเนี่ยถ้าเราอยากมีเส้นดูว่าเราดาบอกจะรู้เนี่ยเขาอยากได้ยังไงเนาะอ๋ออะไรด้วยจังเพื่อใจยังไม่มาขอเป็นแบบยังอะไรเนี่ยไปเลยอะไรเยอะเลยลูกน้องจ้างเจ้าวะเจ้าเลย นั่นไงมั่วล่ะเขาบอกว่าไม่ต้องไปเลยจะมาไปส่งเราอาเจเลยบุตรน้าชายอ๋อพี่มาพี่อะไรเปล่าเช่าเราไปแกรู้ยังโอ้นั่นไงคุณนายไปเที่ยวเราแล้วว่า มาเนี่ยตัวนั้นจะอยู่ไหนบ้างอ่ะซีเรียอ่ะจีนอุปสรรคมาตัวสันเตอเองเนี่ยซีรีโก้ไม่ตัวอยู่ไปละฮัลโหลยังสิเนี่ยเจ้าเลยกูดูภาพมันยากจริงเออเลยเวลาเย็นนึกว่าอะไรนะซีเรียอาวามโอ้ตามมือก็ตีลาบแค่ซีเรียนี่ละอ๋อไม่มาเลยก็เลยมึงที่กาดาบุ นี่แต่เด็กเนี่ยไม่รู้หรอกโอ้นี่ได้โอ้โหเจ้าเอ็งยังไม่รู้ยังไม่รู้ล่ะตู้มาตู้เป็นโมนี่เฮ้ยอันนี้เราไม่โมนี่จุ๊บจะมาลูกบีบมั้ยมาตู้มีอาวุธดูจีนตู้มีอาวุธอะไรวะแล้วถ้าตัวเราโมเนี่ย เช็คจิ้วตัวเขาเองกูชอบมึงอย่าตัวเราตัวเขาเก่าหนาไหมเนาะเฮ้ยไอ้ที่ท้องสุดเลยรู้อะไรเงี้ยเสียมกงยืนอยู่นี่มาบ่ตัวว่าที่มาพี่ยาวจ้าเนี่ยตาเนี่ยยาวนี่มันกิ๊กซ่าเนี่ยกูว่าเลิกก้าซ่าแล้วมาทำไมตัวเนี่ยตัวนี่เลยเสียงมึงมองสีเนี่ยโอ้ยยาวสวยโอ้ไม่เคยพูดหรอกจี้อะไรชอบมึงบีบบ่ไม่รู้ว่ากูเนี่ยลืมเสียงเสียงสวยอะไรเนี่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 ยอะไร
ตาเนี่ยไม่ย่าเนี่ยเพี้ยนนี่อีเย็นน้องอ่ะบัวหมิวเปลี่ยนไม่ย่าไหนเนาะอืมอกูอ่ะบลูบัวหมิวเปียวอ่ะอ๋ออีเย็นน้องอ่ะบัวหมิวสู้ตะหยอดเด้เลยบ่าอตวยน้องมาไม่สิบ่าตันย้อนเด้มาไม่สิต้องไดๆจ้าไก่ๆบัวหมิวเปียวดาไงดิลูกอ่ะกูเองลูกสู้อ่ะตันย้อนเซนตวยลาบีสู้ยอเนเนี่ยเหมียวเรากูวางหน้าป่าเราส่งเลยอ่ะอีเว้ยบ่าเลย กูว่าไงรู้ตามิวท้าแกพี่รอทองจ้าๆปะจ๋าถอดตัวเจนน่ะบ่เลยแหมไม่รู้ตลอดมาเลยอกูบัวได้มาเลยตันย้อนเซนสู้ดิ2เมียนแม่สิหึตาเยฮอดิอ่ะไม่มาเยดิ2เมียนย้อนน่ะเลย
Kau tiada nama kueu ya, nama kueu. Kau siapa? Kau siapa? Ah, cecik dah malah. Balik gua. Oh, cecik, apa kerja? Tidak, jangan suruh kau main. Kau tidak kau kena. Apa kerja sih lu? Aku mana kau kerja jauh kerja? Eh, hebat. Ini main lupa jangan lah. Semua orang niat demi ada kerja lu. Ah, ada ngan apa sih lu? Ah, ni apa main jadi mampu apa? Ah, main naik ke sana ngan lu show ni. Ada yang lontir dia. Eh, bang, ada tiba. Kau ah main dia ada kau main. Ini ngan siapa kau main? Kau mah tadi sih jangan. Okay, hello. Kau kau lagi. Anak mana? Kalau pion apa pion? Beli ada yang awak terus jalan rumah. Hah? Siapa pion? Kenapa kami asal? Ah, cuma dia mana masuk dengan jangan jombi. Cuma nanti muka puji mah. Siapa baru anda? Ada orang kalau mesti juga. Kuasi le. Kalau awak main le, untuk awak terus jalan ni le. Untuk awak tapi awak kena jalan ni. Apa tu dia?
Ujo. Tai. Nge. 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 Tai. Ujo. Nge. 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 Nge.
ขมยาจูลงแกเนี่ยหุ่นน่ะปัดตะดิรอตะเต็งงานท่องๆโล่งออกพี่รอสู้เลยกูฉะฉะจี้อะหลอมบ่กูน่ะนี่แหละจ่อเนี่ยจุ๊กฉ่องลงอยู่พี่รอเช็ดกิโอปิดตะเลยตะเน่กว่ามาแล้วตู้เล็บเวียชื่อเลยพี่เวอ้าวแล้วตู้พี่รอจ่อเนี่ยเช็ดกิโอเลยตะเน่ไปเลยจูลงเลยตู้เอาโหเลยเฉยฉอกเลยอย่าโดดไปอ่ะตะหน้าโหเลยลุอยู่แล้วตู้พี่ก็มาหมู่นี่หน้าอยู่วะพี่รอ ตาเลยวะเนี่ยสิมาเลยกว่าตะบุ้มมาอยู่คนนี้มาพี่บลูพิษตาเลยกว่าจนเอาบัวตะคู่โดเปลี่ยนซี้ตัวไปกูดูอ่ะเงินๆอ่ะเลยซ้อมจนเอาสุสวยพี่ตัดตาเลยอมูฤาเลยอะเหมียอะไรกูเนี่ยเตียนเนี่ยพี่ว่าจุเสียอ่ะลูกว่าสุดะ กันเนี่ยพันธุ์นี่เรามูล่ะบ่กันเนี่ยแหละเด้อเด้อโอ้บันนี่เนี่ยกันเนี่ยบ่ฮู้เด้อหนูเนี่ยปานนี่นี่ล่ะไอ้นี่แน่เจ็ดละไก่นูเนี่ยปานนี่นี่ล่ะเด้อกูจะมาเสียหน้านี่เด้อจนเอาสุสวยดาเด้ออมูเด้อไปแน่จุหนูหมูลูตําหมูละแน่หมู กูรีเลยเอาสอดกับมูเด้อจะโหลท่องอันนี้น่ะเสร็จแล้วเปล่ากูมันเนี่ยสุดสวยกูมันเนี่ยสิงห์แจ๊ะจ้ะต้องยกไอ้สุดยกมาต้องหมองเลย叫人家过来，咱们就对了呀，就对了。你说话，你说话。这不没事的，老板。这老大没有，哎呦，老板，就是生小病了呀。 大力医院要来了，那这那敢都路不别跑出来，那这我多难带开这路呢，这跑起过，不叫我过，不叫我过。
家里工资啥？咦，刘荣文，啊，你是怎么搞？家里，今朝今朝交钱啊？我偷偷没眼眼要交钱啊？交钱啊？没看见你了么？好点子啊？今朝不偷完就落钱，我好变了个。文大爷，交钱啊？文大爷，那个啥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 ，那
ngale pertama ini ujang bi, aku ngatakan dah ini ah, kau lima. Mesti juga aku sayo kasar kat sana, mesti aku mah pilu ngatai ini ada kuah. Oh, jono le, tang tung li tang lo piang le ya sia le. Oh, dah ne, kunyu tung dia aku dia masih bila. Eh, nyu tung aro, mesti tang jia bi caw la lo jia mah. 提包比没有标哪里高，啊，
啊，但是今朝打理要办多少不好了些嘞？哎，哎，明打理也办完了过。呀，些嘞，我姑娘中路，干嘛帮忙你家的来着？哎，俺嘞牛婆要包你了，牛头帮忙你说，俺嘞没丢过。哎，谁嘞嘛没见呢？姑娘中村的家吧。都来过，公来不在一条偏的道路，肯定家里过。啊，我谈的是啥嘞？我不会是通欧路欧苏哦，是的啦。哎，那种俺俩没对付过。哎，莫嘞，你底下嘞多加个别个，咱呢没别多点是的嘞。就那眼眼苦多没，毕竟姑娘从西边没有，就那来下没下来。对，他说来没瞅着没，今年俺姨妈没挨着，明天咱们没六七年了多，好不啦？给姨母瞅没他。好，给把下来。进，有几没有？不见你到。这个路面和路足迹都要得是天下心里欧美水明年的转悠过转吧过变为了杀气飞吧没路明年后过隔壁比我还明年老爷子，你是这个样子，痛痒的。你不老吗？看来你胃气有问题。
ို့အများကြီးကိုခမ်းမိတာလို့ဟုတ်ကျွန်တော်ခဏရှောင်လို့မဖြစ်ဘူးဗျာလေလေကောင်းကိစ္စပြီးခိုင်းလို့ပဲဆက်သွားလိုက်ဟုတ်ကြီးစွာဟိုကျွန်တော်ပေါင်းပြီးပါမလဖြစ်ပါစေနဲ့နေချက်ကိုတော်လန်တဲ့သူသာဖြစ်ပါစေလို့ဦးမျိုးကျွန်တော်အတန်တမာရသနေပြီဟာဘောဘောဘောတာရေရောနော်ကျွန်တော်ပြောပါဒါပေမဲ့မင်းကတတိလည်းရှိတယ်ပင်ကိုထိုးထွင်းညာလည်းကောင်းတယ်အားပါလေမကြောက်တတ်နောက်ပြီးတော့ပြိထဲကိုဝင်နေလို့ခဏခဏမဟုတ်ဘူးစားဒီတိုင်းတော့တက်ချောလို့ရှိတယ်ဥစုတကောပြတော်မှဆိုလို့ပရပလီထဲကိုဝင်ပြေးလိုက်တာပါကွာမိသားမိတီနဲ့နေချက်တဲ့ကန်တော့ပြေးပြီးမဟုတ်ပါဘူးကွာဟေးရယုတ်တရကြီးဆိုတော့ကျွန်တော်ရင်ထဲမှာစိတ်မကောင်းဖြစ်ပြီးပြောမိတာပါပုံညို့ပါအေးကိုညိုကကျွန်တော်သားလေးကိုဒီအရွယ်ရောက်တဲ့အထိပြုစုဆောက်ရှောက်ထားတဲ့အကျေးဇူးတော့ကျွန်တော်မမေ့ပါဘူးညာဟာကိုညိုသားလေးရဲ့နာမည်အရင်တော့နာမည်ကြောကြောပဲလားမင်းနာမည်နဲ့စင်အောင်မောင်ကျော်စောလို့ကြောင်းပေးထားတယ်ကွာကျော်စောမောင်ကျော်စောမောင်ကျော်စောမင်းဆောင်ကြပြီ6လောက်ကြာတော့ငါလည်းထိပေါက်တာနဲ့မင်းရောက်မှအိမ်ကိုရောက်ပြီးတော့မြို့ပေါ်တီကိုဝယ်လိုက်တာကွာအစားတုံးကတော့ကိုရောကိုယ်ကိုပြေးတယ်ဟောတားလေးကိုကျွန်တော်တို့အဖြစ်မှန်လေးအကုန်လုံးပြောပြတာလားအေးအဖြစ်မှန်လေးအောင်ပြောပြထားတာပေါ့မင်းဆောင်ကြတာအနည်းနဲ့စင်မှပြည့်မှာမဖြစ်သေးလားဟုတ်တယ်ကိုညိုကကျွန်တော်လည်းရှော့ရဲနဲ့မို့လို့ထောင်းနေပြီးစောပြီးလွတ်လာခဲ့တာကိုညီမမင်းဒီမနေ့မှမဟုတ်ဆာတော့ဒီမနေ့ကိုစိတ်ကူးလေတာဘူးတော့မဖြစ်တော့တာပလေးအရာရှိအဖေကထောင်းွဲ့ပြီးတော့လေကျွန်တော်လက်စားချင်ရမယ်လူတွေကရှိသေးတယ်ကိုညိုဟမ်ဘယ်တော့သူ့ကိုလက်စားချင်ဦးမှာဒီအင်းကြီးကျွန်တော်ယူသွားမယ်ဗျာ
ไอ้ยูซาจิโนะอู้มีอ่ะเปดออกมาจนเราเนี่ยเสียไม่ชาบหรอกอ้าวคุณเนี่ยจนเราอาจารย์นี่อยู่ตาลีอยู่ลงออกมาเดี๋ยวบาเนี่ยจนเราลาเลยอู้มั้ยเนาะบางเนี่ยอย่าจะเสียไอ้ไอ้เจ้ามันมึงจะจองสิ เฮ้ยนะเป็นเสียวซะพี่ดาเมจิโลเยจิได้ซิโลมะพี่เอาบาเพลเอาบาเพลเสียสเปนโอซิมโดเมซิยาเลยมาสเปนเมซิยาเลยดีครับพี่ได้ตาเมเยจิโลบาซิบลาเวเยจิซีก้าวเนาะไล่นามาเวดีมาสเปนเมซิยาอูเดี๋ยวเรายอมว่าลูจิดิซินน่ะสเปนเนี่ยแต่มีบลูลงอ๋อไม่ได้มีอ่ะจิตัวบ่ใช่อ้า ออกได้แล้วไม่เอาไปดูดิเวลาอยู่ท่องเนี่ยจะมีรู้สึกว่าอ๋อเนี่ยอ๋อตะทีตรงนี้โหเนาะบางอย่างปูอยู่แค่นั้นมันน่ะไม่เล่นมาดาอย่าดูว่าจ่อซอเลยเนี่ยเขาจะเล่นมาแล้วจ่อเนี่ยเลยสมมุติว่าเอาซีกันมาไล่น่ะโหลตันแค่ดาเนาะนั่นนี่เกนี่เก๋บ้าง มีเรื่องนี้บอกสิ่งนี้ไปนะครับโอเคหมดหมดครับตามีหรอสู้ๆเอาไปตั้งเงินยิ่งชิดตัวมาสู้วิสามีสิบีช่วยบ้านเลยเอ๊ะตัวเล็กเดียวได้สู้เปลี่ยนเองมาบ่จ้องอะไรไปทำอุ้ยยังงงไปแล้วเราเปลี่ยนมาอืมยูนิเวอร์ซิตี้พูดว่าแต่เราไม่รู้ดีเลยใช่ ตมีเลยอยู่ยอกลาไปเนาะปูแม่ป้าแม่ดูปอลายช่องผู้เต็มหมดเลยเมซันลาทาโอจม้าน้าเลยว่าแหละရှင်ขออู้ล้อๆเสร็จตมีโกบ้านนี่ล่ะดิมองมองนี่เตียเอาเถอะสิเลยเอ๊ะที่ตังค์เลี้ยงอะไรไม่ซื้อบ่เจรณาปวยซ่าอเตยซ่าดิสุเลยลูกใหญ่กันก็ชื่อล่ะอืมดาใบเนี่ยปวยซ่าสุรบัวเฉยไม่ใครดิรู้จม้าสร้างจริงนี่ล่ะရှင်เอ๊ะ ตมีอีกตัวก็ไม่มีจิตสินหมดว่ะครับตมีสอนเนี่ยอยู่นี่น่ะบลูผิดล่ะแหละไอ้หลูบ้าว่ะล่ะเว้ยตะเป็ดหมดหลุดออกดิแหละหน้าเป็ดต้องหมดซะบลูยาเนี่ยมันไม่ดีบาผิดล่ะล่ะเลยตมีบาผิดอ่ะมาแล้วมันมีเนี่ยยอมชื่อมาตมีเสร็จมั้ยสิล่ะอ๋อเสร็จมั้ยผมไปเลี้ยงชอบไปเลยดิบ่ดูว่าเลยตมีตุ๊กก็อย่าซวยเอาจ่อซ้อหลุเปล่าล่ะเว้ย ตะมีอ่ะมองจ่อซอเนี่ยตุ๊กอืมตะมีอ่ะสะเบ้มะซี้อ่ะဆိုတဲ့နေရာမှာတွားပြီးစီးနေတယ်သူကအဲ့ဒီတကယ်လေးอ่ะပလက်အဖွဲထဲမှာစီကန်းရှိတယ်တာဝန်ကြီးတယ်အလုပ်ပေါ်မှာတိတက်တယ်ဆိုပြီးနာမည်ကောင်းကြနေတာတမီးစပင်းရောရောင်းရှိကကွန်းရဆိုင်မှာအထားခဲ့ရတယ်အေးတယ်ဒီယူခန့်လိုက်ပါမယ်ကွယ်နော်အထားရ เดี๋ยวอู้ท้อแล้วดูแลกว่าจุ๊บว่าเสียทำไมตะเมียมะเตียเอาตอดกันปู่กูกูตัดตีตัวได้เงงๆหยอกจ้าโจเสียไม่ทองจ้าตัวเราล่ะกูหลุดล่ะตะไก่ตะไก่
ไม่รู้มั้งเชี่ยพี่เนี่ยดูอัตแต่ไม่ชูชูยิ้มมากกว่าซ้ําจิตาอัตแต่ชูไม่ชูซ้ําอย่างนี้บ่กูอ่ะกูไม่บ่รู้ไอ้เนี่ยโอ้ๆๆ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 ๆ
ไม่เอาตะกูละโอ้ลี่ลี่เราโคบ่ครับกูไม่เล่นเปลี่ยนไปเลยตะโกยงัดเตียสู่ดากูรู้ยาดิกูว่ากูรู้ตะชู่ซาอ่ะเนี่ยเนี่ยเจนเอาคูรู้ยาดากูชู่ซาตะชู่ตอกลูกว่ะเนาะจริงๆก็ตอกได้เฮ้ยถ้าซุเม็งงานเนี่ยวุ้ยๆนี่กว่า มามาเดี๋ยวมามาอ๋อเออไอ้ตัวเนี้ยย้อมใหญ่เฮ้ยตอนนั้นสู้ย้อมบ่หมูกว่ากูตําเนี่ยเนี่ยเออกูไม่ได้ตําอ่ะกูไม่ตําอ่ะตําหมูชาวเดี๋ยวไม่เอาประมาณนี้ดูนั่นนี่ชิชิมาสรุปกันดูเลยมา จะเตี่ยวได้นี่บ่ามามานี่เสียไม่ชื่อกว่าคุณน่ะเอ็งชื่อล่ะไม่เปลี่ยนรู้ไม่ได้ฮะแล้วสู้คุณน่ะประมาณนี้ละมุโลเลยชาวชาวว่าไงมาชาวว่าลุละเสียไปหมดสู้คุณน่ะบ่ามีเนี่ยต้องจ่าละเลยลูตําบุฮะ ต้องเหรอวะเนี่ยดูมาได้นี่นะใช่มั้ยฮะคิดชื่อบาเลยดูบาเลยท้องเนี่ยตะคูดูบ่ดูบ่มานาบ่ดูชื่อบาเลยอ้าวเอาละกูบ่ไม่รู้ดิล่ะนี่เกมไปยังโง่โดไอ้เปียวเนี่ย เอ๊ะกว่าขณะสุบิไม่ได้ตะคาได้ไอ้เปียวว่ะแกเจ้าซ้ํามาอ๋อทีนี้เตียคําเปียกพังไงอืมมันน่ะไปหน่อเนี่ยออกบ้านมีมรู้เว้ยอูญูอ่ะเออเตียกว่าลุดตัวเตียกไปพังมีเด้เอ้นี่เลยไปจ่อรอไม่มะโชเลยกิสันสันเนี่ยบ้าลิงทัวลุเลยกูอ๋อบ้ามะลิงบ้าญูยงนี้อีชีมาสะบิ้งไม่ซี้อ่ะสุดแล้วสะบิ้งซี้ลุอ๋อถ้าพังเอาสุดตัวรอมะพังเลยบ้าญูเจ้าสะบิ้งแม่เลี่ยวช่อไล่ อันนั้นเราไม่มีหน้าไล่จ่าไปกว่าอ้าวบ้านอยู่เฮ้ยไม่รู้ล่ะดิบ้านอยู่เลยกูมาเลยกูเจอเจ้าบ่รู้อยู่จริงเลยไม่อยากอ้าวบ้านอยู่ส่วนดูสีกันอยู่แล้วก็บ่กูบอกว่ากูน่าเลยบ่ทับบ่คงซุงยินเนี่ยไอ้ฉิ่นล่ะลูกอะดูเสียจะมาท้าไม่แกดิสิมุซุแล้วเนาะบ้านอยู่กูดูเลยเว้ยอ่ะเนาะ เฮ้ยฮอนเอาหน้าดูดูบ่มาไล่เลยกว่านี่ๆอุ๊ดิอุ๊ดิมาเลยอุ๊ดิบ่มาลุลุละอีซ้ํามาจนเอามาไปเลยอ๋อรอแม่บ่อุ๊ดิอ๋ออุ๊ดิชาเลยดูจนเอาเปล่าเลยจนว่าตะโค้สุดแล้วเมียสุดแล้วหยอดอุ๊ดิรู้ๆสุดแล้วดูอุ๊ดิเข้าตาแล้วกว่ามามาไล่ชาเปลี่ยนหน้านี่ มาชาลีดาต้องกองกว่าเตี่ยวกะเปลยเตี่ยวกะเสียวเตี่ยวกะกงกูเลิกกะเอ้ยไอ้นี่ป่วยซะเนาะงาไม่มาหมดตะยาจั่นเลยจั่นเนี่ยหน่อยกะเนาะงาโหลตัดหมู่เนี่ยทอง190จ่าลงแค่เลยกว่าอ๋อดีลงชุบมาได้ดูดิตัดจิตดาไปเอ้ยเลยบดุเลยเปียวอุ๊ดิ ปลัยยาซะเว้ยอ่องนำเลยก็တော့ไมเคิลโพทองเนี่ยแม่ไอ้หลูจ้าบ่ล่ะอ๋อจ้าบ่ล่ะวออุริยะทีนี้มันจะทุ้งซะล่ะไปองค์ษา
他哪能嘛表你嘞？没有聊天室里边，不必的，没有聊天室里边。哎，怎么？啊，我。啊，亚洲叫着你，也见了啊。 你弄个冤的，把别人睡觉里倒了，啊？睡觉倒没事，没为啥家伙挂。你弄那个睡觉么倒了？你那个没弄睡觉倒了，对俺攀比臭皮嘛？挂了。这样，你弄个挂了就表来着，啊啊啊！挂了说，挂了挂。 多少几来呀？毛的，为了英雷说呀，咱现在的亚文不能看，那路上都往走的，一睡觉都被人差别说，路里也比你爸没路钱了，俺老弟了，路都变没差呢哦，睡觉都被人那偏要的了，那是哪地呀？ 娘吧，俺弟弟在俺这一地里。娘的亲，亲妹妹，妹妹。一把关，一把。啊？为什么没养呢？妈妈没养，爷爷奶奶没养。妈妈没养，我哪能爸爸没爸爸？都是亲的，我也是俺的，都是爷爷的，都是俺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 的。 哈，我怎么也学的话哩，温柔话啦，哎。过完了哩，你妈妈可没来养老哩，怎么哩我不没耐心用他了。哦，我记着嘞，拉拉不光，拉他妈我怎么也。哎，看伊。嗯。怎么也没拉回来过？嗯。怎么也拉回来？怎么也不拉拉不包呢？嗯。今朝毕业拉了，如今拉阿妈叫过。 哥，干嘛没来？今朝我问问你吧。毛教授，把给三拿起来。我他那个，俺那是过来的嘛。一万没啊，俺没有对钱，不是？俺跟阿来从看那个抓来的。OK，就抓回来吧。哎，我毛教授，毛教授那对面那对他的人呢？ 给老王，你差不多没事的嘛。毛教授，大安哥也得没，若是痛呢，哎，谁让侬阿罗养个毛病长得大哩，第二天要打么家的不？得没？好的，要是我给你毛教授的，阿妹，俺给得没呀？今朝我头不安了，那看你输。好得过。 都怕俺刚拉手，谁说你的？哈哈，安迪，今朝俺俩找人也聊完了吧？哦，毛教授，no problem， 谁他妈没谈呢？哪来的？喏。
တမီးမောင်ကျော်ဆုံးနှုတ်ဆက်လိုက်ดิမောင်ခမောင်မြင့်နဲ့တော့အောင်ကျော်ဆုံးသိပါတယ်နော်ဟုတ်ကဲ့သိပါတယ်အေးဟိုကျွန်တော်ပြန်မင်းပြောကောင်းပါပြီကောင်းပါအောင်မောင်ကျော်ဆုံး妈妈你在哪里一个啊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 不是你把你拿到哪儿了将来我们来把你哎我叫人都有了啊人来过啊如果是人都有过人来过啊这边有没有是要一对就是那个。说什么这边奥山路那边有没有哈他被告的这边有没有你的人有没有加入阳光大吗你看那是吧不要说嘛不要说。你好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 ကျွန်တော်လာပါအေးကွာဟောခါမင်းတို့ဆရာကြီးအခန်းထဲမှာတယောက်တည်းအေးအေးဆေးဆေးစဉ်းစားနေတယ်တော်မလို့ရှင်းနေဦးတော့ဟုတ်ကဲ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 ့要把这上去好叫做安妮过来这里 OK 安妮没有明天没想下次我问到我买给不想再看的这一看我看你哪里有地形的吧你这边就拿来就让你在弄这里吧有下地下地下地我也欠我的我也不要给你的事情。哦别管我爹看我看你的看给我的。好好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 好
ဒီနေ့ညနေအစီအဝေးပြီးတော့ရင်ဥတာရင်ကသင်္ခါဖိတ်ထားတယ်လို့နော်ဟုတ်ကဲ့မောင်ကျော်ဆုံးအားကဲ့ကိုပြန်ပြီကျွန်တော်ကတော့ဒနေငွေနဲ့ကြာပါ။အဲ့ဆိုရင် Rose ကလည်းဒီ။Rose တဲ့လူရောရောက်ပြီ။အဲ့ရွာကိုမူးရောရောက်ပြီ။လာ။ပြည့်ကြတော့မှာ။ဒနေငွေနဲ့ညီကြလိုက်တဲ့ဘော။အလေးစီကလည်းဆက်လာ။ဒါမဲ့ဒီကုလစီရဲ့အဟိုမှာဇေရီဘလူးတွေပြီးမှဆိုတော့အဲရိုးစီဝတ်ထားတဲ့ခေါင်းကြီးနဲ့ဆိုမတင်တော့ဘူး။အော်ရိုးစီကလေးကြိုင်ထားလို့လားလေ။ကောင်းမကြမ်းသွားဆိုတော့ဝတ်နေတာဖြစ်နေတော့ဟုတ်လို့ဇီရလေးအเจ้าမဝတ်တာဝတ်ပေါ့အဲဒါပေမဲ့ကို့အိမ်ကို့မျိုးကို့ထံနေပြန်တဲ့ခါကျတော့အခုလိုထမင်းလေးဝတ်တာတော့ကို့မကောင်းဘူးကျွန်တော်အမြင်လေဆိုစီအခုလိုထမင်းလေးဝတ်တာတော့ပုံပြီးတော့လာတယ်ဦးကျော်တော့တော့မကြမ်းဘူးဆိုတော့ဒီစမင်းတော့မကောင်းဘူးအာကို့ကျော်တော့ဒါကို့ကျော်တော့ရတာနော်ဟုတ်တယ်ဒါဆိုဒီနေရာကိုကုတော်တော့ရောက်မှာပေါ့။ဟာရောက်ဟုတ်တာပေါ့လို့ကြည့်ရ။ဒီနားအတွက်ပင်နေဆိုရင်ကျွန်တော်မတက်ဘူးရဲ့ပင်ရှိ။ဂျိုးတက်တဲ့ထောင်လား။ကုတော်တော့ဘယ်အရွယ်မှာမြို့ပြောင်းတာလဲ။ကျွန်တော်တနစ်ခွဲအရွယ်မှာတာယာဝတီကိုအပြီးပြောင်းသွားတာလို့ဆိုရ။တနစ်ခွဲ။ဟမ်။အဲ့ဆိုတနစ်ခွဲနဲ့တက်ပင်လက်တက်တဲ့ဂျိုးလက်ထောင်တယ်ပေါ့။ဟာကုတော်တော့လည်းမဟုတ်တာရှောက်ပြောနေ။ဟုတ်လေရိုဇီယာဟိုကျွန်တော်ပြောတာဟဲ့ကျွန်တော်အရွယ်ရောက်တဲ့အချိန်မှာဒီရွာအမိအုပ်ကိုအမြဲတမ်းလာတယ်လို့ပြောတာအဲ့ဒါဆိုရင်တော့လက်စင်ကိုကျော်ဆောင်ကအမေမရှိတော့ဆိုတော့အဖေနဲ့နေရပါတော့ကျွန်တော်မှအဖေလည်းမရှိတော့ဘူးအဖေကထောင်ကျနေတာအော် sorry sorry စိတ်မကောင်းစရာမမေးတော့ဘူးနော်လာဟုတ်ပါတော့ကြည်အောင်ကျေးဇာမိုက်ကဲအကြောင်းကြားပြီ။တဲမိုက်ကဲလဲဗျာ။တင်းင်းလည်းရဆုံးပေါ်တော့မိုက်ကဲ4000ကိုပြောတာ။မိုက်ကဲ4000။အဲ့ဒါမိုက်ကဲ4000ဆိုတော့ကျုပ်မိတ်ဆွေတွေက။သူဘာဖြစ်လို့လဲ။မနေ့ကအသက်ခံရတယ်။ညာ။သူသက်ခံ။ဘာဖြစ်လို့လဲဗျာ။ပြောရဘူးဗျာ။ဇွဲမထိုက်ပြီးတင်းနေတာတွေ့တာလေ။အလောင်းမှလည်းကြော်စီရလို့သူနာမည်ရေးရတယ်။ကြော်စီရ။ကြော်စီရ။ဟာ။ဒီစီကိုထားလိုက်။
这样，我跟你说，今天屋里电话打来打去吧，怎么去的？妈，电话也接，等下再拨，要来也接吧。大家都明白，都明白了，接，接不完了，不必挂了，接，家长就说吧。那跑开了。 妈咪的，啊，用你的阿妹那些，代表要么姑姑过来求查个电话的，你也要加，就是要什么重要。 阿古拉没事，你讲。上山上面没的呀，俺多吉呀。毛教授那不离过，靠多阿没。再看下来，亚叔哎，闻到好呢，香味也够不个。教授亚叔的沙拉路在他妈个胸边谈了偏来呢。龙哥嘞，恁的谁个？路在某呢，恁的谁？汤家罗嘞，教授亚叔的路阿嘞，汤阿古落了，咱们家里路送上地西阿嘞。哎，你罗，看伢个，我教授亚也讲我，拍他吧。 他们不来救咱吧？哦，妈耶！对哦，我就是也派兵过来。哦，就是也说了，阿平呢？ 你，啊，
ကျွန်တော်ဘာညာဘာနဲ့ဘာလို့လူတတ်မှုတတ်မှုနဲ့ကျွန်တော်အပြည့်ကိုတတ်မှုတာဝန်ယူလဲရပြီဘာလို့အခုပြန်မလာဘာလို့အဲ့ဒါကိုတကယ်မသိတာပါတားရင်သူတိတိယောက်စီမှာလေလို့တော့ပြောတာပဲကွာဘာလို့ကျွန်တော်အပြည့်ကိုဖမ်းပြီးမှကျွန်တော်တာဝန်ကြီးမှာအဘညိုလေအပြည့်ရှိတဲ့နေရာကိုကျွန်တော်ပြောရမှာပါမင်းဟုတ်ဥညို့ပြောလိုက်ပြီ။ဟုတ်ပါပြီ။ဘာညို့တော့ပြောလိုက်။ရာဇဝင်းအုပ်ဖောင်းမိုက်ကယ်ပိုးထောင်နဲ့ဆရာဝန်မောင်စိန်ကိုဒီတရ။ဒီဟုတ်ပြီ။ဒီရုံမိသားစုရှင်ကွဲကွဲအောင်ဟောတိကွဲကွဲအောင်လုပ်တဲ့အတွက်အပြည့်ပြန်ပြီးတော့စားချင်တယ်။အဲ့တည်းဒီကိုဖမ်းလို့သွားလိုက်တာ။ဟာ။ကိုင်းကြီးနဲ့သူတို့ဘာမှအကျိုးမပြုတဲ့သူတယောက်ပဲက။အသာလိုက်တော့မှာ။ဒါဥပဒေကလိုက်နေတာ။ဘာဥပဒေပဲမင်းမေတယောက်လုံးသေးမင်းဖေဘာအပြစ်မှမရှိဘဲနဲ့ထောင်အနှင်းစင်လုံလုံကြတာဥပဒေအဲ့တော့တားနေမဆိုင်ဘူးတားတာဝင်ကအပြစ်ရှိတဲ့လူဖမ်းရမှာဒုံဝေးလာဟိတာကွာကိုမိမဟိုမတရားချက်ကိုမတရားထောင်ချပြစ်တဲ့လူတွေကိုတပ်ပြစ်တာမင်းကအပြစ်လို့ယူဆလားတမန်အယသားတယောက်အနေနဲ့ဘသူ့ကိုသက်သက်ပြည့်ရှိပါဘူးသူတို့ကြောင့်ငါမိုင်းမမင်းအမေစေတာကြောင့်သူတို့မှာအပြစ်မရှိတော့ဘူးလားအဲ့ဒါတရားရုံးကဆုံးဖြတ်ပါလိမ့်မယ်အဲ့ဒါဆိုမင်းငါလာမဖမ်းနဲ့လေတရားရုံးနဲ့လွှဲပေးလိုက်ပေါ့ကွာဟုတ်ကဲ့ပါအဲ့ဒီတရားရုံးကိုလွှဲပေးဖို့အဖေကိုသာဖမ်းရမှာဟာအားလာလာတားရဲ့မင်းတို့လိုကောင်မျိုးတွေကိုနဖာဂျိုထုတ်သူတို့ကျိုးကာကွယ်တဲ့အနေနဲ့ဥပဒေတွေထုတ်ကြိုက်တယ်လို့တရားစီးရင်ဒီမှာသားမင်းတို့ဟာအမှန်တရားကိုကိုးကွယ်ပြီးအမှန်တွေကြီးပဲလုပ်ပြီးခဲ့ပေမဲ့သူတို့လက်ထဲရောက်တော့အမှန်နေအမှားဖြစ်အမှားနေအမှန်ဖြစ်ငွေကအမှန်တရားကိုကြပြောင်းကြပြန်ဖြစ်အောင်လုပ်တတ်တယ်ဆိုတာမသာသိရဲ့လားဟမ်မသိဘူးကျွန်တော်ကတော့တာဝန်ကြီးရင်နဲ့အမှုရန်တယောက်ဖြစ်ဆုံးခပ်ပါလားကွာကြာကြာလို့အကောင်လိုက်ကြီးညှိုးထိုးပြတာတော့နွားနွားလို့ပြောချင်တဲ့အကောင်သားမျိုးကာကြီးကိုပြောင်းမြန်ဖန်ရပ်လက်ဖြစ်သေးတာပဲမအားတော့မင်းရဲ့အယူဆရနားမလည်မင်းတို့တရားဥပဒေကိုလည်းငါအတိမမပြုတ်နိုင်ဘူးငါမျက်လုံးကိုမျက်လုံးချင်းတုတ်ပြန်ပါကိုက်ရင်နားကိုက်အဲ့ဒါငါယူဆပဲခင်မင်းဘာပြောကြံနေလဲကျွန်တော်ကတော့ Julius Judy ပဲဟာမင်းဗန်မင်း Judy Judy မ Judy ရင်းနေကွာမားနဲ့မဆိုင်ဘူးငါကတော့နောက်တယောက်တက်ဖို့ကြံနေတယ်အဖာမခံနိုင်ဘူးမင်းတော်ဝင်ကြည့်နေတယ်ပြည်ဟာအရာ
ာရှိတယောက်နေနဲ့အဖေအဖမ်းမခံဘူးလို့သားတော့ပြစ်ဖမ်းရမှာပဲမေတ္တာဝင်ကြည်ချင်ကြည်အောငအဖေကမှန်နေတယ်လို့သူကလည်းမှန်နေတာပဲကွာ။အဖေလိုလဲဆိုကိုမိမတယောက်လုံးအစော်ကားခံပြီးကိုကိုကိုတတ်တည်တဲ့အဖြစ်ဖြစ်ခဲ့ရတယ်။အဲနောက်တစ်ခါကိုလည်းဘာအဖြစ်မှမကျွလို့မဲနဲ့ထောင်အနည်း20လောက်ချခံတယ်ဆိုတော့သူ့နဲ့ကိုသားနဲ့ကိုပဲကွာ။ဘသူသိခံနေမှာ။အဲတော့သားအနေနဲ့ဘလို့အဖြစ်မျိုးတွေနဲ့ပဲစုံတွေ့စုံတွေ့ရှိဖြစ်နောက်ကြောင်းနေလို့ကျဆင်းသားဖို့လိုတာပေါ့ကွာအော်ကိုကျော်သားဝယ်စားရှိမှုတော့ရုံကြုံကြီးအတွက်ကျွန်တော်ပြောထားတာဆောင်းတယ်ဟုတ်ကဲ့ကျွန်တော်တောင်းဖို့ပြောပြီးပရိသတ်များဆောင်းပါဟုတ်ကဲ့နောက်ပြီးတော့စနေနေ့ကျရင်ကိုယ်စားကြည့်ဦးထောင်းဆန်စစ်တယ်ဘူးကိစ္စအတွက်တဲကြည့်သွားလို့သွားတယ်အဲ့ဒါခမားနဲ့ပလိတ်၄ယောက်အက်စကော့လိုက်ရမယ်လို့အရေးပိုင်မင်းစီကအကြောင်းကြားစာဝင်တယ်အဲ့ဒါခမားနဲ့ပွဲစားကြီးနဲ့တိုင်ပင်ပြီးတော့ဆောင်းရွက်ပေါ့ဟုတ်ကဲ့ပူလေးပူလေးဟေးတရင်လူပါလေပူလေးတရင်လူဟာတရင်လူလဲကွာဟိုပူလေးတိတ်ွေ့ချင်းနဲ့ပွဲစားကြီးဥရုံဝင်တရင်ဟေးစနေနေ့ကျရင်ဥရုံတဲပြီးသွားထိတ်ပါစာနဲ့ဆောက်ဖို့ဒီနေရာတော့ကြည့်မယ်တဲ့အဲ့ဒီတရင်ကိုမင်းကဖျားကြားလာတာလေဟိုအရက်ဆိုင်မှာခတ်တင်းအောင်စာပြီးပြောလိုက်တာဟာဘာတူလီပါအောင်ပါလဲတော့ကြည့်မှာတော့သူတယောက်နဲ့ပဲပလီသုံးယောက်တော့ပါမှာပေါ့ဘော်ဒီကတ်သဘောပေါက်ပြီအဲ့ဒါဦးလေးဘယ်လိုလုပ်လဲဒီတော့အပေါင်းကောင်းနေပါငါကိုယ်တိုင်တော့တင်မှာပါဟုတ်တယ်ဗျာဟုတ်အဲ့ဒါငါတနေ့တော့လုပ်နေတယ်ရမလားရတယ်ဦးလေးရတယ်ပတ်စံတာပြီးဘာလို့ဆိုရတယ်ကျွန်တော်ကလည်းရမှာဟယ်လိုအခြားလူတွေကိုပြောတယ်ဆိုရင်ကြွားတယ်ကျွန်တော်အဲ့ဒါကြောင့်ကိုယ်စဉ်းစားကြည့်ရတယ်တကယ်တော့ငွေဆိုတာအလကားငွေဟာပျော်ရွှင်ချမ်းမြေ့မှုမပေးဘူးဥပမာကိုယ်ပဲကြည့်ကိုဒီလောက်ကြီးပွားချမ်းသာလာအောင်ငွေတွေရှာခဲ့တယ်ဘာလို့ဖို့လဲတာယာချမ်းမြေ့တဲ့အိမ်တော်တစ်ခုကိုထူထောင်ခြင်းလို့ကိုတကယ်နစ်နစ်ကာကာချစ်မြတ်နေတဲ့သူကိုအိမ်တော်ရှင်မအဖြစ်တင်မြှောက်ဖို့ပဲဘယ်လိုသဘောရလဲဘူးရှင်ဘာပြောလဲဟာရုရဲ့ကိုကရုကိုလေးလေးနက်နက်ပြောတော့စိတ်ဝင်စားဘူးကွာသူစိတ်ဝင်စားပြီမင်းစစ်ဒီလိုချမ်းသာဝေဒီဘာကြီးစာမြန်ကောင်းနေဝင်ဒီလိုဟင်ဆက်ပြီးပါစကားပြောမှားတာကြီးပြောနေတာမိငွေကြတာဥနေနဲ့မလို့ပြောနေတာဥစ္စာဒီရေစီပြဲထားတဲ့ဒီကမင်းတရားရမရရပါဘူးကွာဟောဝေပြီးတယ်ဒီစီရရတော်မြတ်ဆန်ကြီးကမင်းခိုးလာတယ်။ဒီမဲ့ဟဲ့။မင်းကမဟုတ်တာမဆွဆွဲနဲ့နော်။မင်းကငါအသေးဖြတ်မှုနဲ့တရားဆွဲလို့ရ။အဲ့ဒီတော့မင်းကလိုက်စား။တွေ့ရခေါ်ခဲ့။ရပါ့။မင်းဒီကောင်ကပြည့်။ဘာဘာလို့လဲမကြောက်တော့
ဟုတ်တယ်ခင်ဗျာဒေါ်မြတ်စံကြီးရဲ့ပြည့်ကိုပမောင်းမင်းတကူလက်ခံလုပ်ထားတဲ့ကျွန်တော်လာသိတာပါသူဒီလည်းပဲပြည့်စုံသတိကရှင်ကိုပြုလိုက်ပါတယ်မပါရဘူးမနေ့ဆိုတော့ကျွန်တော်သိပြီရောဟုတ်ပြီဒါနဲ့သားကဘယ်နဲ့ကြာမှာမကြောက်ဘူးနေချင်းပြန်ဟုတ်ပြီကျွန်တော်သွားကြောနော်အေး
ကိုတည်ပြီမလားဟဲ့လင်းရမြငါ့ကိုတတ်ဖို့အမျိုးမျိုးကြက်စီသေးတယ်ကွာကြာစားမအောင်ဒီကြောင်ဦးလေးကွာဒီတော့ဘလို့လဲမင်းလူပစုံအောင်တော့လေးနဲ့ငါလူကောင်းတတ်မှုမမင်းကကြက်စီသေးတယ်ကွာဟဲ့ကြော်စရာဟဲ့မွေတော်ရတဲ့တရားဟုတ်တယ်သေတော်လူတရားဟုတ်တယ်အဲ့ဒီစကားမင်းအတွက်တိတ်မှန်းနေကွာတိတ်မှန်းနေကျော်စရာမင်းသွားတော့မင်းသွားတော့ငရဲ့ဒီသွားတော့ကွာဟိုငရဲ့ဒီသွားတော့ Go to hell Go to hell အမေစီပို့ပေးပါလားကွာ။ဟုတ်ကဲ့ပyou